အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်ရှေ့ကဒီ VR အကြောင်းပြောထားတဲ့ဗီဒီယိုထဲမှာကျွန်တော်ဒီအခုကြည့်နေတဲ့သူတွေကိုဒါ VR World ကိုအလဲခေါ်သွားမယ်ဆိုပြီးတော့ပြောထားခဲ့တာရှိရယ်ဆိုတော့ဒီနေ့ဗီဒီယိုလေးမှာ VR World ကိုအလဲသွားကြမယ်လိုက်ခဲ့ပြီပေါ့Wow, ultra clear. Okay, so ဒီ application လေးကဘာလဲဆိုတော့ဒါဒီ Oculus က develop လုပ်ထားတယ်ကျွန်တော်ဒီ Oculus First Connect ဆိုတဲ့ application လေးပေါ့နော်။သူကဒီလိုမျိုးဒီ Quest headset တွေနဲ့ဆိုရင်သုံးလို့ရတယ်။ဆိုတော့အခုကျွန်တော်ရောက်နေတာကဒါ spaceship တစ်ခုလို့တော့ယူဆရတယ်ပေါ့နော်။အထဲမှာဒီလိုမျိုးဒီ control center တွေcontrol တွေအများကြီးရှိရယ်ပေါ့နော်။စက်တီလည်းအများကြီးတွေ့ရယ်။ဒီမှာဘောလုံးလေးတွေပါလေးလည်းတွေ့ကင်လို့ရတာ။ဘောလုံးလေးလည်းတွေ့တယ်ပြီးတော့ဒီမှာ Oculus module ဆိုပြီးတော့ box တွေလည်းတွေ့တယ်ပေါ့เนาะတော်လေးတော့လှုပ်ထားလေးတော့တော်တော်မိုက်တယ်ဒါပါဆက်လဲဟုတ်တော့ထိကြည့်လို့ရတယ်ယောဒီမှာ AV တွေပါလည်းတွေ့တယ် Oculus ပေါ့เนาะဆိုတော့ဒီလေးတော့ကြားတယ်ဒါပေမဲ့စာတီးတီးလေးတွေပါညာရောမပါဘူးပေါ့เนาะဒီတိုင်းဒီ branding လေးတွေသူတို့ကတ်ထားတဲ့သဘောမျိုးပဲဒီဘက်မှာဆိုကျွန်တော်တိတ်ခွေတွေ့တယ် Oculus Classic Feed FFID ပေါ့နော်ဆိုတော့ဒါလေးရေပမာ3ဟာဒီ set ထဲဒီမှာပြီးမှ3ကြည့်လိုက်မယ်ပေါ့နော်ရင်ဆုံးနေနဲ့ပထမဆုံးမြင်ရတာဒီမှာ robot လေးပေါ့နော်ကျွန်တော်ဒီ wall ဆိုတဲ့ရုပ်ရှင်ကားတွေကကျွန်တော်ဒီဆက်ရုပ်လေးနဲ့နည်းနည်းဆင်တဲ့កောင်လေးပေါ့တော့ကြောက်အဖြူလေးဆိုတော့ကျွန်တော်ဒီမှာ press လုပ်ခိုင်းနေတယ်ဆိုတော့နှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးတော့ဟာโอเคအပန်လေးရဲ့ဝေါ်ကြီးနဲ့တကယ်ဆင်တယ်အကောင်လေးရဟယ်လိုဟုတ်ဘာ ਈ လန့်ဝါဒါပါဟယ်လိုလောင်းအဲလက်ပြတယ်အကောင်လေးရဟယ်လိုလောင်းအေးလောင်းအပုံးနဲ့တော့လို့လာအောင်လို့ဒါပါလို့ချစ်လို့လာငါကြိုက်မစားဘူးလားชิเสียเลยกองนี้ฮะวายทุบปีเนี่ยเลยงาคุยตะคู่ทุบปีเลยป่ะเนาะอ๋อดีสัตว์แท้โอ้ดีคุยดีสัตว์แท้โอ้ดีคุยโอ้ฮะเอาไปแท้จิไล่มาอ๋อถ้าตู้เนี่ยโปรแกรมกูซะพี่รอพ่นเนี่ยหาမျိုးဖြစ်มั้ยฮะคันอยู่อ่ะลิ้นล่ะพี่สรอกอะคู่มาปูพี่รอดีดีดิเนียนอ่ะเลยป่ะเนาะโหนอกมาแบตเตอรี่โอ้ดิบาเลยเนี่ยပြီးတော့ဒီသူရဲ့ဒီပုံတွေ graphic တွေလည်းတွေ့ရတယ် TV လည်းလာပြီ optic receptor လည်း open okay အများကြီးပဲဆိုတော့အောက်မှာလည်း battery တွေနဲ့ဆင်ထားတယ်ဟာနောက်တစ်ခွေပေးနေပြီအားလေးလိပ်ပြန်ဆက်တယ်ဟုတ်လား okay ဒါရ 3D printing ဆက်ကြီးပေါ့နော်ဆို 3D printing ကလည်းကျွန်တော်နောက်ပိုင်းမှာနည်းနည်းပြောချင်တဲ့ဒီ tag တစ်ခုပေါ့เนาะဒီ black banner ကြည့်ပြီးတဲ့သူတွေဆိုရင်တော့သိလိမ့်မယ်spoiler တော့ဖြစ်သွားလိမ့်မယ်ပေါ့เนาะအဲ့တဲမှာဆိုတော့ 3D set ကြီးကတော်တော်လေးကိုအလုံးလုံးပြခဲ့တာပေါ့เนาะဆိုတော့ဒီအခွေကိုထည့်လိုက်တာလေးပြလေးကိုထွက်လာတယ်ဟောထိလို့ရလေးပြလေးမိုက်တယ်ရောလေးပြရဲ့တောင်ပန်လေးကနည်းနည်း pixelate တော့ဖြစ်နေတယ် pixel ပွားထွက်နေရောเนาะမိုက်တော့မိုက်တယ်ဟာငါတခွေပြီးတခွေထုတ်ပေးနေရဒီကောင်ဒါပါကြီးလေဒါပေါ့တူကြီးလားဟုတ်ပါဘူးထည့်လိုက်မှာထည့်လိုက်ပြီမင်းမကင်လို့ရလားဒါပါ Okay 3D printer ထပ်ပြီးထုတ်လိုက်တယ်ပေါ့နော်ဘာဖြစ်မလဲခွေတော့ပြန်ထွက်လာပြီ Okay ဘာကြီးလဲသချင်းပြီးရတာလေလားဟုတ်တယ်ဟန်ပန်ပန်ပန်ဟောဒီကဲကြောင်ကြောင်ခိုင်းနေရတော့ဒါလေးရောဟောဒါလေးလှည့်ရတာဟုတ်အိုက်တယ်ရောအာပျော်နေဆရာကြီးရဆိုင်ပျော်နေရလားရောချလာနော်ဆိုနှစ်ခွေရှိသွားပြီလိပ်ပြာလေးရခုနကဒီအရှင်းတီးတာလေးဒီနော်လိုက်ကြည့်နေရအာနောက်တစ်ခွေထုတ်ပြန်တယ်ကောင်ပါလေအသုံးခွေတောင်ရှစ်ဒီခွေရင်သုံးရမလားဒီထဲကိုဒီခွေရင်သုံးလိုက်မှာပေါ့နော်ပုံစံလေးကတော့တနက်ပုံစံလေး Okay 3 print စပြီ
spec ကတော့ mic တယ် Oculus ကသူတို့ဒီ branding တွေကိုနေရာတကာမှာတုံးတာပေါ့နော်ကိုရှိရဟို TV logo တွေလည်း Oculus ခုနကဒီ AV တွေမှာလည်း Oculus ဒီ 3D printer မှာလည်းဒီ Oculus logo သူတို့တုံးမိတာပေါ့နော်ဟာတနက်ကြီးထွက်လာ What the fuck Okay ဟောမှာ target လေးပေါ်လာပြီ live ဖြစ်လာပြီတော့တော့တော့အန် TY palm ဆိုပြီးတော့စာလေးပေါ်လာလုတ်ပြီးလုတ်ပြီးไอ้เตยโยอ่ะมาตะแช่มาไม่ล้วยดิอ้าล้วยกูไม่เจอเองเนี่ยอ้าล้วยกูนี่ล้วยกูล้วยกูโยไม่ดิใช่พี่จิอ่ะนะฟุยมาตะแก่เอาดิแช่เปิ่มเนาะอ่าขาจ๋าเลยไม่เตยโยถูกท้าได้ดิโอ้อวยนี่หยอดดิดิดิแยกถั่วตัวดิตัวนับกันนี่เนี่ยสินเนี่ยเปลี่ยนมาอะไรเนี่ยคลีนี่ซ่อเลยคลีนซ่อหมดว่านับกันเราด่าลูจีเลยซ่อเลยวะเนาะดิปีกัดตัวดินับกันอ่ะหว่านี่จีนี่ดิโอ้ดิปิสิลี่นี่จ่าว่าราซะลงว่าอะโลเรียลิตี้เด้มาผิดนี่โหลเลยวะเนาะ VR โซเวมเลยเล็บปลายนี่ปิสิไล่มั้ยเนาะตะหนักก็เนเน่ขึ้นดีว่าดิแล้วรอบต่อไปมาเลยรอบต่อไปมาเลยใช่ยาล่ะยาล่ะยาลิแค่เนาะยาลิขึ้นมาโยโอเคไปเลยโอ้คันนี้มาชี้ได้มั้ยหาไอ้กองลงดีกราฟิตี้แม่ตัวเลยป่ะเนาะอ่ากายุคนี้ก็เปลี่ยนกုံมีกองเปียวนี่เฉยมาบอลลูนเนี่ยก็พอแล้วตัวดีดีโรนแน่มาชื่อดิกราฟิตี้โหคณะไอ้โหดีซิเบลลงได้แต่ตัวမျိုးป่ะเนาะด่าเนเน่สเปเชียลไอ้โหสั่นน่ะสรเบคุยเลยยาล่ะเอาละမျိုးให้เอาโทรไปด่าเลยล่ะป้านอย่างนี้ดีคุยนี่ทุบเลยเนี่ยปုံนี้ก็တော့ร็อกเก็ตเลยเนี่ยสรดีคุยอ่ะเนเน่ชุบดิป่ะล่ะด่าเลยเนาะဟုတ်တယ်เนาะด่าไม่อู้เนาะแท้ပြီเนาะโอเคโอเคปรินท์เอาสั่นดิโอเคพายถอดออกมาเลยโรคเกตดิล่ะโอ้ไม่เจจี้อ่ะซ้ําจี้อ่ะยองไปไล่ได้เนี่ยอธุซันลีดิอยู่แล้วเนาะบาลูแจกว่ะโหไม่เจเหรอเอาไปต่ออยู่ดิป่ะดีเว้ยอย่างเงี้ยဒီတော့ကြာတယ်နောက်တစ်ခုဒီဘောင်းဒီမှာ rocket 3ခုတောင်ချန်နေရယ်နည်းနည်းစမ်းပြစ်ကြည့်ပြရစီရောအပေါက်တဲပြီးပြလိုက်ခန်းထဲမှာပဲတော်တိအောင်ထားပေါက်တဲ့ပစ္စည်းမဟုတ်ဘူးဘတ်လုံးမဒါလေးဆွဲခြင်းလေဆိုရင်ဒီ controller လေးနဲ့ပေါ့နော်ဒီမှာအဝါလေးတွေ့လားအဲ့လေးရှိအဲ့တက်ကလေးကိုဆွဲပြီးတော့ဟိုလွတ်လိုက်ပေါ့နော်အခုတော့လွတ်လိုက်နည်းတော့တော့ပြန်တက်တော့အခုရအောက်ရှုပ်ပွားနေကွာไปเลยชุยหยองขุยอ่ะก็ลายอ่ะลงท่าเนี่ยต่อไม้ดิเนาะลงมาอูดิบักก็ลูซาร์กิตหว่านี่ตวาดท่าอ่ะซะฮัดดิสลีเนี่ยเราเนเน่สินลูกว่าออคิวลัสโลโก้นี่เนี่ยตัดไล่มั้ยเวทอ๋อโอเคเฮ้ยสับแตกว่ะล่ะหยองมันก็บาคุยทุบไปไล่ตาเลยโอเคโอเคเฟซนี่เปลี่ยนเลยโอเคโอเคดีนะ What อะตะได้ป่ะบ๊ายบายพี่นี่ล่ะอ้าเป็ดว้าพี่บ๊ายบายโอเคทําดีเหรอกันเฟซตรงนี้ไปจ่ายเลยโฮโลแกรมนี่เนี่ยสิ่ง What
โอเคဆိုတော့ကျွန်တော်အခုဆမ်းမေးခဲ့တာတော့ဒါ Oculus ကထုတ်ထားတဲ့ဒီ Oculus First Corner Software ရဲ့ VR Experience ဖြစ်ပါတယ်ဆိုတော့ဒီထဲမှာဆိုရင်ဒါ 3D Printing မိုင်းနေပြီးတော့ဒီနောက်ပိုင်းဖြစ်လာနိုင်တဲ့ AI တွေလည်းအများကြီးတွေ့ခဲ့ရတယ်ပေါ့နော်ဆိုတော့နောက်ပိုင်းမှာလည်းဒီလိုမျိုးဒီ VR Experience နဲ့ပတ်သက်ပြီးတော့အများကြီး sharing လုပ်ပြီးတော့ရှိရဲဒီတော့နောက်တဲ့ဗီဒီယိုလေးပုံနဲ့တူကျွန်တော်ပြန်လာခဲ့ပါမယ်ကျွန်တော်နာမည်တော့ထပ်ပိုင်းပါဘိုင်ဘိုင်